အားလုံးပဲမင်္ဂလာပါ MNBB တက်အန်တော့လေး Facebook page နဲ့ YouTube channel လေးတို့မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီဗီဒီယိုလေးမှာကျွန်တော်မျှဝေပေးသွားခြင်းနဲ့အကြောင်းအရာလေးအားဆိုရင်တော့မိတ်ဆွေတို့အသုံးပြုနေတဲ့ဖုန်းဟာ power cloud တွေအသံအတိုးချက် cloud တွေအလုံးမလုံးတော့တဲ့အခါပဲဖြစ်ဖြစ်မိတ်ဆွေနှစ်ယောက်ကြီးလို့အကလုံးလေးတွေကျွန်သွားတာပဲဖြစ်ဖြစ်လဲစရာမလိုတဲ့နီလန်းလေးကိုကျွန်တော်မျှဝေပေးသွားခြင်းပါတယ်ဒီနီလန်းလေးอ่ะဆိုရင်တော့မိတ်ဆွေရဲ့ဖုံးဆက်ခရင်ကိုထောက်ပြီးတော့အတန်အထိုးအချဲတွေပါဝါကလုတ်အဖွင့်အပိတ်တွေလုပ်လို့ရတဲ့နီလန်းလေးကိုကျွန်တော်မျှဝေပေးသွားခြင်းပါတယ်အဲ့ဒါကြောင့်မလို့အရင်ဆုံးမိတ်ဆွေကမိတ်ဆွေရဲ့စတင်လေးကိုအရင်ဝင်လိုက်ပါစတင်နေကိုရောက်သွားပြီဆိုလို့ရှင်တော့ကျွန်တော်တို့အောက်ကိုနည်းနည်းဆွဲချလိုက်ပါအဲ့မှာဒီမှာ additional setting ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒီဟာလေးတွေဝင်လိုက်ပါဝင်ပြီးသွားလို့ရှင်တော့ကျွန်တော်တို့ဒီမှာ accessibility ဆိုပြီးတော့ရှိပါတယ်ဒီမှာ accessibility ဆိုတဲ့ဟာလေးတွေဝင်လိုက်ပါဝင်ပြီးသွားရင်ဒီမှာ accessibility menu ဆိုတဲ့ဟာလေးပေါ်လာပါလိမ့်မယ်အဲ့ဒီ accessibility menu ဆိုတဲ့ဟာလေးတွေဝင်လိုက်ပါဝင်ပြီးသွားရင်တော့ဒီမှာaccessibility menu shortcut ဆိုတဲ့ဟာလေးရှိပါတယ်အဲ့လေးကိုဖွင့်ပေးလိုက်ပါအဲ့ဆိုရင်တော့ကျွန်တော်တို့လိုလိုကမလဲဆိုတော့ကျွန်တော်ပြပြပါမယ်အဲ့လိုဖွင့်ပေးလိုက်လို့ရှိရင်ဒီနေရာမှာလူယိုကလေးနဲ့ဟာလေးဒီအောက်ဆုံးလေးမှာပေါ်နေမှာဖြစ်ပါတယ်အဲ့ဒီလူယိုကလေးနဲ့ဟာလေးကိုဝင်လိုက်ပါ base ရေအနေနဲ့အတန်အတိုးချက်လို့ရှိရင်ဒီက volume ဆိုတဲ့ဟာလေးရှိပါတယ်ဒီ volume ကိုအတိုးအချက်လုပ်လို့ရပါတယ်မိတ်ဆွေခလုတ်ကိုတွားပြီးတော့နှိပ်ရှာမလို့ပါဘူးတကယ်လို့မိတ်ဆွေကဒီမှာပါဝါတွေပါတွေပိတ်ရှင်လို့ရှင်တော့ဒီမှာဒီပါဝါဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာ reset ချတာပဲဖြစ်ဖြစ်ပါဝါအခွင့်ပေးလို့တာပဲဖြစ်ဖြစ် silent လို့တာပဲဖြစ်ဖြစ်လုပ်လို့ရမှာဖြစ်ပါတယ်ကျွန်တော်အခုပြောပြပေးသွားတဲ့နီလန်းလေးอ่ะဆိုလို့ရှင်တော့ဖုံးမှာဒီလိုပါဝါခလုတ်တွေကျုံနေတာပဲဖြစ်ဖြစ်ပါဝါကလုတ်တွေပြတ်နေတာဖြစ်ဖြစ်အတန်အတိုးအချေကလုတ်တွေပြတ်နေတာပဲဖြစ်ဖြစ်မိတ်ဆွေတို့မှန်လေးကိုထောက်ပြီးတော့အလွယ်တကူအသုံးပြုလို့ရအောင်ကျွန်တော်ဒီနည်းလေးကိုမျှဝေပေးလိုက်ရခြင်းပဲဖြစ်ပါတယ်ကျွန်တော်ပြပြတာကိုအားလုံးပဲနားလည်ကြမယ်လို့ထင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံပါမယ်တတ်တာဘိုင်ဘိုင်ပါ